เออคุณน่ะร้องอ่ะสมาร์ทโฟนไลน์เนี่ยเนาะโดดตึกแห่ได้เนี่ยตื่นพี่ตัวพี่เออดีปอง 184 โหซวยจิมั้ยปอง 184 โหซวยมั้ยสมมุติว่าหอนี่มาไลน์ซวยรู้ยามั้ยดีมาไลน์ป่ามั้ยเออดีแองเกิล58นี่ด้วยสมมุติว่าโดดตึกแห่ก็ไปสิป่าได้အဲ့ဒီတော့ဟောဒီကနေပြီးတော့ကျွန်မတို့က line 80လေးကိုအရင်ဆုံးစပြီးတော့ဆွဲပါမယ်။ဟုတ်ပြီ။အဲ့တော့ဟောဒီမှာကျွန်မတို့တစ်ချက် line ဆွဲမယ်ဆိုရင် command ကအဲ enter အဲ့တော့ကိုဆွဲမယ်နေရာမှာတစ်ချက် click ထောက်မယ်။အဲ့တော့ဆွဲမယ်ဘက်ကိုကျွန်မတို့ direction ပေးမယ်။အဲ့တော့ကျွန်မကဒီမှာ auto mode off ဖြစ်သားတာမလို့ auto mode လေးသွားပြီးတော့ online အောင်မယ်။ဟုတ်ပြီ။အဲ့တော့ line ရဲ့ dimension က80အဲ့တော့သူ့ကို enterတစ်ချက်နေလိုက်မယ်နောက်တစ်ခါ command ကထပ်ထွက်ဖို့ဆိုလို့ရှိရင် enter ဟုတ်ပြီเนาะအဲ့ဒါလို့ရှိရင်နောက်ထပ်ပါဆွဲရမလဲဟောဒီမှာ line 42လေးကိုဆွဲမယ်သူကဒီ80ကနေပြီးတော့ဒီ58 angle ချိုးထားတာဖြစ်တယ်အဲ့တော့စမတ်ကဒီ line လေးကို42ကိုဒီ80ပေါ်မှာပဲဆွဲလိုက်မယ်ဆွဲပြီးတဲ့အခါမှာသူ့ကို counter clockwise နဲ့58 rotate လှည့်လိုက်မယ်ပေါ့เนาะဒါကြောင့်မို့လို့စမတ်နောက်ထပ် line command လေးတစ်ခုတော့မှာမယ် and enter လို့ရှိရင်ဒီမှာတစ်ချက် click ထောက်မယ်เราซื้อดินเดอร์เรชั่นแบบโกยีละมั้ยดูโลษิย42 under นาวคอมมานด์ทรัชชินเนาะนาวแท under ตะเฉ่ขาวมั้ยอะรอคุณน่ะก็ပြောတယ်ဒီ line 80လေးပေါ်မှာ42လေးဆွဲလိုက်ပြီးတော့သူ့ကို counter clockwise 58 rotate လဲ့မယ်အဲ့တော့ rotate ရဲ့ command က ro under select object ဆိုဒီမှာ select object လေးမှတ်လိုက်မယ်ဒီမှာမြင်မလားမသိဘူးမှာဆိုချက်ဒီမှာ42 line အတူလေးရှိမယ် select object မှတ်လိုက်မယ်အနာခောက်လိုက်မယ်အဲ့တော့သူ့ကိုဘယ်ကနေပြီးတော့ rotate လဲ့မှာဆိုဒီနေရာလေးရ rotate လဲ့မှာမလို့ဒီနေရာလေးကိုတစ်ချက် end point ကို click ထောက်လိုက်မယ်အဲ့တော့ကျွန်မက counter clockwise လဲ့မှာ counter clockwise ဆိုတော့အပောင်းပေါ့အပောင်းဆိုတော့အပောင်း58ပြီးလို့ရှင် under ဒါဆိုလို့ရှင်ကျွန်မတို့သူပြောတဲ့58 angle လေးကိုစောင်းသွားပါပြီပြီးလို့ရှင်သူပုံမှာပါပေးထားလဲ line ဒီမှာ line က30ပေးထားတယ်အဲ့တော့အဲ့ line 30ကိုဆွဲလိုက်အောင်မယ်အဲ့တော့ command က andenter ဒီနားလေးကိုတစ်ချက်မှတ်မယ်အဲ့တော့သူဆွဲတင်တဲ့ဒီဘက် direction ကိုပြမယ်30 enter ပြီးလို့ရှင် command ကထွက်ရှင်နောက်ထပ် enter တစ်ချက်ခောင်းမယ်ဟုတ်ပြီနော်အဲ့တော့နောက်ဒီဘက်က point နဲ့ဒီဘက်က point ကိုဆက်ရုံနဲ့ကျန်တော့တယ်အဲ့တော့ set ဖို့ဆိုရင်သူကအဆောင်လေးဖြစ်နေလို့ကျွန်မ auto mode လေးကို off ပါအောင်မယ်အဲ့တော့ line command ကိုရေးမယ် and enter အဲ့တော့ဒီနေရာလေးကိုတစ်ချက် click မယ်ဒီနေရာလေးကိုတစ်ချက် click မယ်ပြီးလို့ရှင် command ထွက်ရှင် enter တစ်ချက်ခောင်းလိုက်မယ်ဒါဆိုလို့ရှင်သူလို့ခြင်းနဲ့ပုံလေးရသွားပြီအဲ့တော့သူပြောတဲ့ angle လေးရမရဆိုတော့တစ်ချက်စစ်ကြည့်ရအောင်စစ်ကြည့်ရအောင်ဆိုတော့ anonymous ဆိုတာလေးရှိပါတယ် dimension အဲ့တော့ဒီမှာเนาะဒီနာမ angular ဆိုတာလေးကိုတစ်ချက် click မယ်အဲ့တော့ဒီနာလေးကို click မယ်ဒီနာလေးကို click ပါမယ်အဲ့တော့58ရှိပါတယ်เนาะအဲ့တော့နောက်တစ်ခါဒီနာလေးကို angle လေးတစ်ချက်စစ်မယ်ဆိုရင်ဒီ line လေးဒီ line လေးကို click ပါမယ်အဲ့တော့ဒီမှာ122ဆိုပြီးတော့ရှိပါတယ်အဲ့တော့ဒီမှာသူပြောတဲ့ angle လေးတွေကိုရတယ်အဲ့တော့ကျွန်မတို့ဒီမှာသူ့ရဲ့ dimension လေးကိုတစ်ချက်စစ်မယ် temporality စစ်ဖို့ဆိုလို့ရှိရင် keyboard ကနေ di ဆိုပြီးရိုက်မယ်ပြီးလို့ရှိရင် enter ခောက်မယ်အဲ့တော့ကိုသွားကြည့်တိုင်းကြည့်နေတဲ့နေရာလေးတွေမှာတစ်ချက် click ထောက်မယ်ဒီနားလေးတစ်ချက် click ထောက်မယ်ဟောတွေ့လားဒီမှာကျွန်တော်ဆွဲထားတာ80ရှိတယ်နောက်ဒီဘက်ကိုဘယ်လောက်ရှိလဲ22အဲဟုတ်ပြီเนาะအဲ့လိုမျိုးစစ်ကြည့်လို့ရတယ်အဲ့တော့ဒါကသူပြောထားတဲ့ပုံကိုကျွန်တော်တို့က line နဲ့ rotate နဲ့ကိုတုံးပြီးတော့ဆွဲထားတာပဲဖြစ်တယ်အဲ့တော့အဲ့လိုမှမဆွဲခြင်းဘူးဒီ42လေးကိုဒီ80 80ပုံမှာမဆွဲခြင်းဘူး180နဲ့ဆွဲခြင်းနဲ့ဟုတ်ပြီအဲ့ဒါလေးကိုဆွဲကြည့်ကြမယ်အဲ့တော့ဒီလိုစမဒါလေးတွေကိုဖြတ်ခြင်းနဲ့ဖြတ်မယ်ဆိုလို့ရှိရင်ကျွန်မနောက်ထပ် command edit လေးတစ်ခုပြပြမယ်အဲ့ဒါကတော့ erase ပါ erase command လေးကတော့ e ရိုက်ထည့်ရမှာဖြစ်တယ်အဲ့တော့နောက် e enter ဖြတ်ခြင်းနဲ့ဟာလေးတွေကိုမှမှတ်လိုက်မယ်ဆက်လက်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 မှတ်လိုက်မယ်ပြီးလို့ရှိရင်အနာခေါက်လိုက်မယ်ဒါဆိုလို့ရှိရင် erase command လေးဖြစ်ပါတယ်အဲ့တော့ဒါလေးကိုပြန်ခေါ်ခြင်းနဲ့ဆိုလို့ရှိရင်တော့ control z လေးနဲ့ပြန်ခေါ်လို့ရတယ်အော်အဲ့တော့ erase command လေးကိုမသုံးခြင်းဘူးဆိုလို့ရှိရင်လည်းရပါတယ်ဘာနဲ့သားမလဲဒါလေးကိုတစ်ချက် click မယ်ဒါလေးကိုတစ်ချက် click မယ်ဒါလေးကိုတစ်ချက် click မယ်တစ်ချက် click မယ် click မယ်ပြီးလို့ရှိရင် delete လေးနဲ့လည်းဖြတ်လို့ရပါတယ်အဲ့တော့ဒီပုံလေးမှာကျွန်တော်ကခုနကဒီ42ဆိုတဲ့ line လေးကို x-axis တိုင်းဆွဲတယ်ဆွဲပြီးတဲ့အခါမှာ counter clockwise rotate လှည့်လိုက်တာကိုပြရတယ်။အခုဒီတစ်ခေါက်ကျတော့ကျွန်မကဒီ42လေးကို 1-axis တိုင်းဆွဲမယ်ပြီးတဲ့အခါမှာဒီဘက်က58ကျန်ဖို့အတွက်ဆိုလို့ရှိရင်ဒီဘက်ကိုကျွန်တော် clockwise direction နဲ့ rotate လှည့်တာလေးကိုဆွဲပြမယ်။အဲ့တော့အရင်ဆုံးအောက်က line 80လေးကိုဆွဲပါမယ်။အဲ့တော့ command က line ဆွဲမှာမဟုတ်လို့ a enter တစ်ချက် click မယ်လို့ရှိရင်ဆွဲတင်တဲ့ direction ဘက်ကို
ตัวเมตัวเย่ dimension ชิเซทเมอันนาเข้าเมก็มันงาทว่าจะโนจีอันนาจะเจ็ดแทบเดียวเข้าเมอะรอดีมาตัวเย่ object เลยอ่ะเอาไว้มาพิจารณาอะรอสมาร์นาวสวยจริงนะโซลูชันสมาร์กาดีเพิงลงลีเนสงเอ็นสงเอาลงเลยอ่ะบาร์เลยกูนาวสวยลาบีอะสวยลาจะดีเป็นท่องยาวนี่เลยกูเป็นดีเป็นกูยาวชินเนสโซยีดีเพิงลงลีกูสมาร์กาแต่เช่าพี่ไล่ไหมพี่ไล่ลูชินเล็บปงลีโบลาบีโซจีดีเป็นกูสวยลาลูยาบาร์บีเฮ้ยฮอบบี้อาจจะคุณน้าก็ดีไลน์ 42 เลโก้ Y is it time สวยบ้างไหม and and ดีน่าเลโก้กันเลยไหม Y is it time สวยไหมดูสิ่งตัวใหญ่ไม่ใช่แท้ไหมดูสิ่งอันดับเข้าไหม now comment ทว่าจะน้องอันดับเช็ดทับไปดอกเข้าบ้างไหมฮอบบี้อันนี้ข้าจะรอที่กลางเลยอ่ะที่ที่อันนี้ที่เดียวกูเสียกูเสียเลยอันนี้ไปดอกจำนวนที่เป็นมา 58 เลเจนจ์นะจริงๆนะสาวสุดแรกข้าจะรอกูเสียเลยอันนี้ 58 เลโก้นึกว่ามาบ่นะอันนั้นส่วนสมาร์ทคูรอเสียดีออโต้ก็เย่เกิดกุญแจเลโก้เข้าไหม control เย่ใช่เหรอในไลน์ไหมอะเราสรุปเองออโต้ก็จะเกิดกุญแจถอดลาบาร์บี้แล้ว90-58 is equal to เท่าไหร่แล้ว32เลยบ่เนาะอะเราสรุปเองสมมุติการที่การนี้พี่เดียวที่แบบกู close ไว้ได้ใช่32เลยเลยยามาพี่เต้แล้ว rotate เลยมาหมดเลยตัวเยอะก็แม่งอ่ะ R O enter select objectobject มาไล่มั้ย and account มั้ย เบี้ยนี่ปิ๊ดแห่มาแล้ว ဒီหน้าလေးကို base point อยู่ไล่มั้ย အဲ့တော့ cross wire direction နဲ့လှည့်မှာလို့ပြောတဲ့အတွက်ကြောင့်မို့လို့ سما တို့က cross wire ဖြစ်တဲ့အတွက်ကြောင့် minus ထည့်ရမယ် 32 ပြီးလို့ရှင် and account လိုက်အဲဒါဆိုလို့ရှင်လူလိုချင်တဲ့ဒီမှာ 58 angle လေးကိုရသွားပြီ အဲ့တော့ခုနကပုံမှာဒီဘက်ကို line 30လေးထပ်ပြီးတော့ဆွဲပါမယ် line ဆွဲမှာဆို command က add enter ဒီနားလေးကို select မှတ်ဆွဲမယ်direction လေးကိုပြပြီးလို့ရှင် dimension နေထဲ30အနာခေါက်မယ် command ထွက်ချင်တော့အနာတစ်ချက်ခောက်ပါမယ်ပြီးတဲ့အခါမှာဒီ point နဲ့ဒီ point နဲ့ကိုဆက်မယ်အဲ့ဒီ point နဲ့အဲ့ point ကိုဆက်တဲ့အခါမှာအဆောင်လေးဖြစ်နေတယ်เนาะသူအဖြောင်းတိုင်းမဟုတ်အမြင် xa y incident မဟုတ်တဲ့ကြောင့်မို့လို့ auto လေးကို off ထားပါအောင်မယ်အဲ့တော့ line ဆွဲမှာမို့လို့ဒီဘုတ်ကနေ n လိုက်ထည့်မယ်အနာခေါက်မယ်ဒီနားတစ်ချက် click မယ်နောက်ဒီနားတစ်ချက် click မယ်ပြီးလို့ရှင်အနာ command ထွက်ချင်အနာတစ်ချက်ခေါက်မယ်ဒါဆိုလို့ရှင်ရသွားပါပြီ